ဒဏ်ရာနှင့်ဒဏ်ရာတွေကအတ္တမာတက်ပြာမုံတွေကလေအဝေးမှာလွင့်စင်ပျောက်ပြတ်သွားကြလေတော့ငါတို့တွေအုံနောက်တကားတွေပိတ်တိတ်တိတ်ဆိတ်ဆိတ်သွေးအေးသွားကြပြီလေလားစူတောင်းတန်တွေတိတ်တိတ်အမျှဝေတန်တွေဆိတ်ဆိတ်သူရဲကောင်းတို့ဝိညာဉ်တွေအန်တကြိတ်ကြိတ်နဲ့တောက်ခေါက်တန်တွေမပြတ်ပြဲခင်ငါတို့တွေနှလုံးသားတကားတွေပိတ်တိတ်တိတ်ဆိတ်ဆိတ်သွေးအေးသွားကြပြီလေလားပွဲအစကာကြိုးကာကွက်တွေကဘုံနဲ့ဆိုင်နဲ့အစုံလင်တွဲကတလူမြိုင်ထခဲ့ကြတာမှမဟုတ်ပဲအယိုးကြောတွေကရေတောင်းမြင့်အသွေးအသားတွေကမြေစီမြင့်နဲ့ခိုင်ကျင်တဲ့စိတ်ဓာတ်တွေကမုံတိုင်းတွေချာရဲရဲတောက်ပန်းတွေဖြစ်နေတောင်ဇလတ်နဲ့ cherry ကန်ကော်နဲ့ပတောက်လွယ်လွယ်ပွင့်လွယ်လွယ်ဝေလို့လွယ်လွယ်ကြွေခဲ့ကြတာမဟုတ်ဘူးသမိုင်းစရာကရာဇဝင်တွေကိုအုံနောက်နဲ့ရေးတယ်ကပြားစရာကသူ့ကပြားတွေကိုနှလုံးသားနဲ့ရေးတယ်ပကြီးစရာကသူ့ပကြီးတွေကိုစိတ်ကူးနဲ့ဆွဲတယ်ငါတို့တွေကငါတို့သမိုင်းကိုသွေးမင်ပြစ်ပြစ်ကလောင်ရိုးအစ်စ်အသွေးအသားဆစ်ဆစ်နဲ့ရှိတယ်ပေကညစ်နဲ့သမိုင်းတွင်မဲ့အခရာတွေတင်ကြဖေးမကူရင်ဘေးလူလိုနေကြလက်လန်းမပေးရင်တက်လန်းစီကနေဖယ်ကြတားကောင်ရရုံအမဲလိုက်နေကြတာမဟုတ်ဘူးနှက်ဆိုးဖမ်းပြီးဝိညာဉ်ချုပ်ပွဲလုပ်နေကြတာသွေးကြောင်ရင်ဘေးရှောင်သွေးနေရင်ဘေးကိုဆဲကြအောင်ပွဲတွေရမှဖြာလာခင်းကြစနစ်ဆိုးကိုအမြင့်ပါချိုးဖို့မွေမကြောက်ကင်းမကြောက်ငရဲလန်းကိုလှမ်းခဲ့တာလေသူရဲကောင်းပွဲရယုံအသေးအကြီးစတီးပြနေကြတာမှမဟုတ်အလင်းတွေရဲရဲလင်းတဲ့အခါမင်းတို့ကရွှေလင်ပန်းနဲ့အချင်းစီရင်ပြောငါတို့ကပဲပြုတ်စီစံထမင်းချမ်းခဲပြီးမော်ကြမယ်ဘယ်တော့မှသွေးမနေဘူးဘယ်တော့မှလည်းသွေးမအေးဘူးအာနာရှင်မကောင်းဆိုးဟာဇီဝိမချုပ်သေး၍ဓမ္မတရားလည်းဘေးမကင်းဘူးအမှန်တရားလည်းမရှင်သန်ဘူးငါတို့တတွေလည်းအမျှမဝေဘူးနေဝွန်မြေနုတ်